အလူရှင်တွေတကယ်လိုအပ်နေလို့ပေါ့နော်ဒီမှာဟိုစတင်ကြောင်းပေါ့နော်စတင်ကြောင်းဆိုလို့ရှိရင်ဒါမျိုးမြင်ရမှာကြတော့ဒီတဲလေးရဲ့ပြီးရင်ဖောင်ဒေးရှင်းမဲ့ခံရသေးရဲ့ကြောင်းပေါ့နော်ကြောင်းဆောက်ဖို့လုပ်ထားတယ်လက်ရှိမှာတော့ဒီကကလေးတွေကများတယ်ပေါ့နော်ဒီမှာဆိုလို့ရှိရင်ဒီကြောင်းမှာပဲကြောင်းကတိလရှင်နေရဲ့ဒါစစ်ပေးရှောင်းတဲ့ကလေးတွေပေါ့နော်မိဘမဲ့ကလေးပဲမပါသေးဘူးအာတခြားပေါ့နော်ရက်ွက်ထဲကတိလရှင်လေးတွေပြီးတော့အာဒါချွတ်တဲ့တယ်ပေါ့နော်ချွတ်တဲ့မိသားစုကဒီကလေးတွေဆိုလို့ရှိရင်လည်းဒါဒီကြောင်းဘက်မှာပဲစာတင်ကြောင်းကြီးလုပ်ပြီးတော့ပေါ့နော်ဒါပညာရေးသင်ပေးမှာပေါ့နော်ပညာရေးသင်ပေးမှာဆိုတော့အဲဒီကြောင်းကိုပို့ပြီးတော့တို့ချက်ကျင်တယ်ပေါ့နော်ဒီကြောင်းလေးကိုစောက်ချင်တယ်ဒီမှာဆိုလို့ရှိရင်မတိထားတဲ့ဟိုပါပေါ့နော်အလူရှင်တွေကတော့ဒီအလူငွေ300ကျော်လောက်ကိုမတိထားတယ်ဆရာလေးရဲ့ဒါခုနှစ်သားသမီးလူရန်နာတဲ့ဟာလေးနဲ့ဆရာလေးပြန်ပြီးတော့ဟိုပေါ့နော်အလူငွေပြန်ထည့်တဲ့အချိန်မှာတော့350လောက်တော့ဒါအဲ့အင်အားလေးနဲ့ပေါ့နော်ဒါကြောင်းကတော့ဖောင်ဒေးရှင်းလေးစောက်ထားတယ်ပေါ့အဲ့အတွက်ထပ်ပြီးတော့ဟိုလိုသေးတယ်ပေါ့နော်ဒါကြောင်းသားရဲ့အားလုံးပေါင်းလိုက်လို့ရှိရင်တော့ဒါအဲဒီလာမယ့်နှစ်ထဲမှာဆိုလို့ရှင်900လောက်တော့ဖြစ်သွားမှာပေါ့အခုတော့156ယောက်လောက်တော့ရှိရပေါ့အမ356ယောက်356ယောက်လောက်ရှိတာเจ้ามาတော့140လောက်ရှိရဟုတ်အဲ့အတွက်မင်းတို့ဒါဘောနော်ဒါနိဗ္ဗာန်ဇောပေါ့အလူမဲ့လူကျင်တဲ့အလူရှင်တွေရှိလို့ရှင်စိတ်ဝင်စားလို့ရှင်ဒါတောင်တကုံပေါ့နော်မင်းတို့ဓမ္မစီရီလန်းကမေတ္တာရောင်ကြီးပရာဟိတာဒါတိလရှင်เจ้ามาလာပြီးတော့လူရန်နိုင်ပါတယ်ပေါ့နော်လာပြီးတော့မင်းတို့နိဗ္ဗာန်ဇောလောက်ပါတယ်ဒါတကယ်လို့အပ်တဲ့နေရာတွေကိုပေါ့နော်မင်းတို့ဒါဟိုနိဗ္ဗာန်ဇောပြီးတာပါဒါမင်းတို့ပြောမယ်ဆိုလို့ရှင်တိုက်သွင်းခြင်းနေပေါ့ဒါလူပေးကြပါလေပေါ့နော်ဟုတ်ဟုတ်မင်းတို့စင်ရှင်တို့လည်းတက်နိုင်လောက်လေးပေါ့ကိုယ်ရဲ့လောက်အားကြတဲ့ကနေလှလာလူပေးပါတယ်ဟုတ်နောက်လည်းလူတောင်းပါပါဟုတ်ကဲ့